အခုရှိတာမျက်ကြည်တရားရှိမှာပေါ့နော်မျက်ကြည်တရားရှိမယ်ခင်ဘာဘာလိုင်ကတော့မရိုက်တော့ဘူးလို့တော့ပြောတယ်ပေါ့နော်မကြားတယ်ပေါ့အဘာဘာလိုင်မရှိတော့ဘူးရှိတာဆိုလို့မျက်ကြည်တရားနဲ့ကျမနဲ့ပေါ့နော်နောက်ဟိုပြက်ကြိန်တွေဟိုတုန်းကရိုက်တော့တော့စူးစိုးလဲပါတယ်ပေါ့နော်စူးစိုးရယ်ကျမရယ်မျက်ကြည်တရားရယ်အဲ့လိုမျိုးတွေရိုက်ခဲ့ကြတယ်စူးစိုးကတော့နာမည်ကြီးပေါ့သူကတော့အခုပုံမှန်လေးကကိုထက်ပိုရိုက်ရတာတော့မျက်ကြည်တရားပိုရိုက်ရတယ်အဲတခါလေပွဲတွေရှိမှတွေးဖြစ်တယ်ဟိုတလုံးကတော့ပြီးခဲ့တဲ့တလကျော်နှစ်လောက်ကစိုးမိုးကြီးရဲ့မွေးနေလေအဲ့ခါကျတော့တငယ်ချင်းတွေပြန်ဆုံကြတယ်ပြန်တွေးကြတယ်ပေါ့အဲအဲ့လိုတော့လည်းမပေးဖြစ်ပါဘူးဒါပေမဲ့ဆုံကြတယ်ဆုံရင်လည်းခြားချောင်းတွေပြောကြဆိုကြစားကြတောက်ကြပေါ့အဲစိုးမိုးကြီးရဲ့အိမ်မှာလည်းတရက်လောက်ဆုံကြသေးတယ်အဲ့တော့မျက်ကြည်စီရောက်နေကျမတို့အဲဒီခင်ဘာဘာလိုင်းတို့ပေါ့နော်အဲ့လိုတရက်ဆုံကြတယ်စားကြတောက်ကြတယ်အခီးထွက်ကြမယ်ပေါ့နော်ငါတို့တရက်လောက်တော့ခီးထွက်ကြမယ်အဲ့လိုတော့တိုင်ပင်ဖြစ်ကြတယ်ဒါပေမဲ့ခုချိန်ကျတော့မထွက်ကြသေးဘူးပေါ့နော်ဟုတ်အာ तू ကတော့တော်တယ်တရုပ်ဆောင်လည်းကောင်းတယ်လူကလည်းဖြစ်ဖြစ်လက်လက်တော်တော်လက်လက်ကိုထက်တောင်းဖြက်လက်သေးတယ်ဒီနေ့ကခေါင်ပေါ့နော်ခေါင်ဇလန်းတွဲကရော့ဘဲတွဲရောက်လာတာပါဒီကတော့ပေါ့နော်ဟိုတကြံတော့ဟာတချင်းဆိုရင်ねဒီက producer အမနဲ့ရင်းနေရပေါ့နော်ရင်းနေရခါကျတော့ညီမလေးတယ်ဟိုကားရိုက်ဖို့ရှိတယ်တဲ့အဲ့ဒါအမဖုန်းဆက်လိုက်မယ်ဆိုပြီးတော့ပြောထားပြီးတော့ပေါ့နော်အခုကိုဟာရှစ်လပိုင်းကျဖုန်းဆက်လာတယ်ဆက်လာပြီးတော့ဒီလိုမျိုးခေါင်ဆိုတဲ့ဇလန်းတွဲကိုရိုက်မယ်အဲအဲ့ကားမှာတော့ပေါ့နော်ပရမတော့ဟာဇက်ကောင်တရားတနေရအဲ့ဒါတော့တနေရကိုထားပေးထားတယ်ပေါ့ထားပေးထားတာကိုနောက်တော့ဟိုအဲ့ဒီနေရာလေးကိုလို့အမလို့ကျမလူပြန်ချင်းမယ်လို့ကျမအဲ့နေရာကိုမလုပ်ချင်ဘူးပေါ့နော်ခြားတနေရဆိုခြားတပရမကိုနေဆန်းရဲ့အမျိုးသမီးပေါ့ကိုနေဆန်းရဲ့အမျိုးသမီးကအဲ့နေရာလေးကိုထားပေးထားတယ်ထားပေးထားပြီးတော့ကိုကျော်စားအဲ့ထက်စာလို့ရှိရင်တဲ့နောက်ထပ် तू ကတသက်တော်ပါဘောတယောက်သေးဘောတယောက်သေးဆိုတာကဒီကလေးတွေနဲ့အမေဖေလည်းမဟုတ်ဘဲနဲ့ကိုယ့်ကိုတယောက်သေးလှုပ်ရှားဟိုပါတဲ့ဇက်ကောင်စရိုက်ဘောအဲ့နေရာကိုထားပေးထားတဲ့အတွက်အဲ့နေရာလေးကိုယူဖြစ်သွားတာပါအင်း तू ကတော့လုံနေကြဆိုရင်လည်းနည်းနည်းတော့လွဲလမ်းကြောင်းလေးလွဲမယ်နဲ့တူရယ်ကိုလုံနေကြတော့ညသွားဖြစ်ကတော့ခြားဟိုကာရက်တာမျိုးရိုးရိုးအေးလေးနဲ့လူမျိုးသွားတဲ့နေသားမျိုးပေါ့အခုဒီမှာကြတော့အဲ့လိုမဟုတ်ဘူးသူကပရမတော့ယောက်ျားရှိတယ်ပေါ့နော်ယောက်ျားရှိယောက်ျားဆုံးသွားတယ်သားသမီးမရှိခဲ့ဘူးမရှိဘူးအဲ့မှာမှနောက်ပိုင်းကျတော့ဒီကိုနေဆန်းနေရရင်တော့ကရီးစားတွေပေါ့ချစ်သူတွေပေါ့ချစ်သူတွေဖြစ်ပြီးတော့အိမ်နောက်နေသူလဲကြကိုလဲကြကွဲွားပြီးမှအခုပြန်တွေ့ကြတယ်ပြန်တွေ့တဲ့အချိန်မှာမှအဲ့နောက်ပိုင်းဇလန်းလေးပေါ့အဲ့လိုမျိုးဆိုကိုကတူးဒီးတီးတန့်သွားမှာသားသမီးမရှိဘူးဆိုရဲအတွက်ဒီ producer ကသူသမီးလေးကိုထုတ်ထားတာဆိုတော့လေသမီးလေးနဲ့တငယ်ချင်းတွေကိုထုတ်ပေးထားတာဆိုတော့အဲ့ဒီသမီးတွေနဲ့အဲ့ညီမလေးနဲ့လဲသမီးတို့နဲ့လဲဟိုအဆုံမရှိဘူးနောက်ဟိုตาฤณีเนี่ยเลยโกอ่ะอเมีนี่เนี่ยไอ้หนูไม่ชื่อนี่ป่ะเนาะตะตะจองเนี่ยตั้วได้ษักกองเสียใหญ่ป่ะนี่เนเน่โหปုံสันชิ้งลาเลยป่ะเนาะชิ้งลาเลยสร้าไอ้ก้าเนี่ยคาแรคเตอร์นี้เนี่ยแหละไล่เอาป่ะนาวအတက်တရားကြီးလာပြီလေကြီးလာပြီဆိုတော့သဘင်တွေကတိတ်မရှိတော့ဘူးသဘင်တွေကျွတ်တယ်အရန်ကျွတ်တာအဲသဘင်တွေကျွတ်တော့ကဲမဖြစ်ဘူးအဲ့ဒါဆိုတော့ဒီသဘင်တူလေးတက်သွားမယ်ဆိုပြီးတော့ဒီသဘင်တူလေးနဲ့လည်းဒီကားထဲမှာရိုက်မယ်ဆိုရေရချက်နဲ့တခါတည်းတက်ကြည်လာပြီးတော့တက်လာခဲ့တာပေါ့ဟောဘလို့ကြောင့်လဲမသိဘူးတခါတော့ဖြေဘူးတယ်ပေါ့နော်တခါတော့ဖြေဘူးတယ်အဲအင်တာဗျူးမှာလေဟိုနှလုံးဖြစ်တာပေါ့နော်နှလုံးဖြစ်တဲ့ခါကျဆေးတွေတောက်ပါတယ်နှလုံးကနှလုံးဟိုအစီဖုံးကျင်တာပေါ့သွေးကြောကျင်းတာသွေးကြောကျေတာမရှိဘူးအစီဖုံးကျင်တာအစီဖုံးကျင်တဲ့အတွက်ဆေးတွေတောက်ပါတယ်သွေးစီချဆေးတောက်ပါတယ်နောက်သွေးတိုးတွေပါလည်းရှိတယ်သွေးတိုးလည်းရှိတယ်သွေးတိုးကတော့လွန်ခဲ့တဲ့15နှစ်လောက်တည်းကသွေးရတိုးတာသွေးရဲ့အဲ့ထက်ကဆေးကတောက်နေရတော့အဲ့ဒီဆေးဖက်တွေကြောင့်လားဘလို့ကြောင့်လဲတော့မသိဘူးခုနောက်ပိုင်းကသဘင်တွေကလေမနေ့ပိုင်းဖိချပြီးဆိုလေအရန်ကျွတ်တာလေအရန်ကျွတ်တော့အခုသဘင်ကပပားသွားတယ်ပေါ့ရင်တော့ဆိုထူကြီးပဲဟိုပါပါလေးပဲရှိတော့တယ်အဲ့ဒီအတွက်ခါကျတော့ကိုယ်ကသဘင်တူဟိုခါလီချန်ချုပ်ကားရေဆိုအကူရတာပေါ့နော်အဲ့လိုမျိုးတက်ရတာပေါ့သဘင်အော်သဘင်ကျွတ်တာခုနောက်ပိုင်း3-4နှစ်မှာပိုများလာတယ်အဲ့နှလုံးဆေးတွေတောက်ပြီးတော့မှသဘင်ကပိုကျွတ်လာတယ်ပေါ့နော်အရင်တော့ကတော့ဒီသွေးကြစည်တောက်ရတာအဲ့လောက်ထိမသိတာမကြွဘူးတိတ်မကြွဘူးပေါ့ဘလို့ကြောင့်လဲတော့မသိဘူးအဲ့ဒါအခုခေါင်းလျှော်ကြီးအကြောင်းပဲလားမသိဘူးဆိုတော့ဗမာခေါင်းလျှော်ကြီးလည်းပြောင်းသုံးကြည့်မယ်ပေါ့နော်ဗမာခေါင်းလျှော်ကြီးကောင်းတာလေးရှိတယ်လေအဲ့ဒါလေးတော့တောင်းချစ်တွေပါပြန်ထည့်ပြန်လုပ်ရမယ်အသက်ကြီးလာတဲ့ခါကျတော့ဒါမျိုးလေးကခြုံရင်းချက်တွေရှိလာပြီလေတော့တက်လုံးကလည်းသပင်တွေကဖြောင်းလိုက်ကောက်လိုက်ဆေးဆိုးလိုက်ဆိုတော့လေသပင်တွေကမခံနိုင်တော့ဘူးအဲ့လိုဖြစ်တာအရင်တော့ကတော့ဖြေဘူးတယ်ပေါ့နော်ကိုင်းရိုက်တွေခေါ်တယ်ခေါ်တယ်ပေါ့နော်ခေါ်ကြတယ်ခေါ်တဲ့အချိန်မှာအဲ့လိုငွေကြီးပိုင်းတစ်ခုအနေနဲ့ကျမပြောခဲ့ဘူးတယ်ပေါ့နော်ငွေကြီးမှာဟိုကိုရိုက်လို့မရနိုင်တဲ့ငွေကြီးမျိုးတိုင်းတာမျိုးတွေဈေးတွေတအားစစ်တဲ့ကကြတော့အဆင်မပြေဘူးအဆင်မပြေတဲ့ကျမမရိုက်ဖြစ်ဘူးပေါ့နော်မရိုက်ဖြစ်ဘဲနဲ့ကျမအဲ့လိုဖေဖေပလိုက်တာပေါ့နော်အဲ့လောက်ဆိုရင်မရိုက်နိုင်ဘူးမရိုက်နိုင်ဘူးမရိုက်နိုင်အဲ့လိုမျိုးဖြေခဲလိုက်တယ်ဖြေခဲလိုက်တဲ့အတွက်ဟိုကားရိုက်ကလည်းနည်းနည်းလေး
โอ้เจ้าว่าเลยโอ้เจ้าว่าเลยฮ่าว่าเลยไอ้เจ้ามาปริตติเดียวน้าปริตติเดียวติดต่อเรามาจะมาคุยเรื่องเวลาเรื่องวิวกระซ่าสอเลยบอกสอมาปริตติเดียวอ่ะเปลี่ยนตัวอะไรก็จะตัวว่าวันตาจ่าเลยบอกเนาะมาลุ่มนี่ว่าเนี่ยเปลี่ยนยี่ป่าเปลี่ยนจีจีเนี่ยมาเอกาเรียเปลี่ยนจีจีเนี่ยเปลี่ยนยี่ป่าเปลี่ยนยี่ป่าลุ่มเยอะเปลี่ยนเส้นทางอะไรเดี๋ยวบอกเนาะ โอ้ที่ได้เนี่ยว่าแม่สูรุ่งเชิงกูแต่จีดว่าเราเป็นตะคุ่มพัดเต็มไปปริตติเดียร์เลยเปลี่ยนยี่สิบเจนเนี่ยโอ้เราหัวใจไปตะคุ่มมาเป็นหินในมือสีเราจะน่าบ้ามาสั่นแล้วเราเซ็นตีเลยเสร็จเดียร์เราลายเสร็จเดียร์กูได้ในเนี่ยนิทารีสีเลยสวยกันจ้ะน่าไปจ้ะเราที่หัวใจเปลี่ยนสีสิไลเดียบสีสิไลเดียจะมากูว่าโอ้ก็เป็นการเลยชอบไปเดียร์ชอบไปไลเดียจะมากูน่าไปกันอีหลีเปลี่ยนเวลาเลยบ่เนาะหัวใจมาเลยตะกายใหญ่ท่าดีเลยน่าก
ก็เส้นปีเอาเนาะหนีนายไปบัวรอซีซันสี่บาทเลยที่แม่เคยเวลาเลยเฉยมาสว่าลูกคอมเลยก็ลีดีบ่เนาะก็ลีดีอ่ะจู้ซ่าจ้าเลยต่อจ้าละมีอะไรมารู้คิดตรงว่าจ้ารอมารู้ว่าไม่ไม่ต้องมีช้าเลยไม่ต้องมีช้าเลยช้าเลยเฉยมาก็ไอเดียเลยยังใหญ่ๆเลยกูเนี่ยจะกังยังไล่ตายเลยมีอะไรแค่อะไรกูชิจ้ามารู้จ้าอเมริกันพี่ตัวอเมริกันมาตัวอะไรก็ลีดีอะไรตัวเลยโอ้ต่อจ้าเลย ตู้สูตรโตจ้าเลยเนาะอยู่อีหลีเลยโชช้าเลยบ่เนาะไอ้ตัวลูกๆอะไรเลยกูตู้ใบเบี้ยววันนี้อยากกังจ้าเลยตู้เนี่ยส่งน้องเมย์ตู้เนี่ยส่งเงินไปเลยสูตรเช่นตู้สูตรซีซีบ่เนาะลาจ้าเลยอารมณ์อยู่ดีอารมณ์อยู่ดีชีเลยบ่เนาะเชื่อเลยลูกๆอะไรยังเส้นปีบ่แต่ตอนเนี้ยสี่ปีแล้วส่วนที่ยาเราบ่เนาะที่ยาจะยังเลยสี่ยามโอ้กูไม่ยังไงเนี่ยสี่ยูเลยไม่พี่นี่หรอกเลยไม่พี่นี่โอ้แต่ตอนนั้นท่าอะไรด่าบ่เนา
ไอ้ขาจ๋าเลยอศีพี่บาเลยตีเนยอยู่แล้วไม่เข้าป่าวไอ้ยาตุมาเลยอ่ะเลยตัวติ๊ดตอริบาเลยตูจี้เลยซ่อเลยซ่อไอ้ขาจ๋ากูอ่ะติ๊ดตอใส่ไม่ဝင်ซ่า Facebook หลอกไปต้มผิดอ่ะเพจตองไม่ท่องดาวยูๆเว้ยเลยกูว่ากูปริตัตเนี่ยกูหลอกไปท่าราท่าราแล้วတော့ติ๊ดตอปีเกเรตะละหลอกก็มาဝင်จี้ไล่ตาဝင်ကြည့်လိုက်တဲ့ခါကျတော့ဟိုတော်တော်ဝါသနာပါတဲ့လူကြီးအများကြီးပဲလူကြီးစလူငယ်ဆုံးပေါ့နော်တော်တော်များဝါသနာပါကြတာတွေ့တော့ဟဲ့ငါဆိုအဲ့ဒါဆိုငါလည်း TikTok ဆော့ကြည့်အောင်ပဲပေါ့နော်အဲ့အဲ့ဒါနဲ့ပဲအဲ့ဒါနဲ့ကိုယ့်အကူအိမ်မှာအားရရက်တွေဆိုရင်ရိုက်တယ်ရိုက်တယ်ပေါ့နော်ကိုယ့်အကူသင်းလေးဆိုရင်ရိုက်ကူးရေးလုပ်တယ်လုပ်ပြီးကိုယ့်အကူတင်လိုက်တယ်ပေါ့တင်လိုက်တော့ပရိသတ်တွေကအဲ့မှာပြန်တွေးကြတာတချို့မတွေးကြတာတော်တော်ကြာတဲ့ပရိသတ်တွေပြန်တွေးရခါကျတော့သူတို့ကအဲ့လိုပြန်ရိုက်ပါအမရဲ့အဲ့လိုမနေပါနဲ့ဘာညာနဲ့အကုန်ပြောကြပြန်တွေးရပြီမတွေးတာတော်ကြပြီချစ်ပုတ်ပါတဲ့မင်းသမီးကငါတို့ငငယ်တော့အားပေးခဲ့တဲ့မင်းသမီးဆိုပြီးတော့အားပေးကြတော့ကိုယ်လည်းအားတက်ရတာပေါ့နော်အခုဒီသဘင်တက်လာလို့လားတော့မသိဘူးပရိသတ်တွေကမမှတ်မိကြဝင်လာတော့သူတို့ကြည့်တော့ကြည့်နေမမှတ်မိကြဘူးသိလားအရင်သဘင်နဲ့ဆိုသွားတာလားဆိုတော့သူတို့မှတ်မိကြတယ်ခေါ်တယ်ပြောတယ်နှုတ်ဆက်ကြတယ်ပေါ့နော်ဟာအခုရှိတာမျက်ကြည်တရားအောင်ရှိမှာပေါ့နော်မျက်ကြည်တရားအောင်ရှိမယ်ခင်ပပလိုင်ကတော့မရိုက်တော့ဘူးလို့တော့ပြောတယ်ပေါ့နော်မကြားတယ်ပေါ့ပပလိုင်မရှိတော့ဘူးရှိတာဆိုလို့မျက်ကြည်တရားအောင်နဲ့ကျမနဲ့ပေါ့နော်။နောက်ဟိုပြက်ကြိန်တွေဟိုတုန်းကရိုက်တော့ဆူဆူလဲပါတယ်ပေါ့နော်။ဆူဆူရယ်ကျမရယ်မျက်ကြည်တရားရယ်အဲ့လိုမျိုးတွေရိုက်ခဲ့ကြတယ်။ဆူဆူကတော့နာမည်ကြီးပေါ့သူကတော့အခုပုံမှန်လေးကကိုထက်ပိုရိုက်ရတာတော့မျက်ကြည်တောင်ပိုရိုက်ရတယ်။ကျမကတော့ခုမှပေါ့နော်ငွေကြေးပိုင်းညှိပြီးတဲ့နောက်ပိုင်းမှာတော့ပြန်လှုပ်လှုပ်လာပါတယ်။အဲတခါလေးပွဲတွေရှိမှတွေးဖြစ်တယ်။ဟိုတလုံးကတော့ပြီးခဲ့တဲ့တလားကျော်နှစ်လောက်ကဆူမိုးကြီးရဲ့မွေးနေလေအဲ့ခါကျတော့တငယ်ချင်းတွေပြန်ဆုံကြတယ်ပြန်တွေးကြတယ်ပေါ့အဲအဲ့လိုတော့လည်းမပေးဖြစ်ပါဘူးဒါပေမဲ့ဆုံကြတယ်ဆုံရင်လည်းချားချောင်းတွေပြောကြဆိုကြစားကြတောက်ကြပေါ့အဲဆူမိုးကြီးရဲ့အိမ်မှာလည်းတရက်လောက်ဆုံကြသေးတယ်အဲ့တော့မျက်ကြည်စီရောက်နေကျမတို့အဲဒီခင်ပပလိုင်တို့ပေါ့နော်အဲ့လိုတရက်ဆုံကြတယ်စားကြတောက်ကြတယ်ခီးထွက်ကြမယ်ပေါ့နော်ငါတို့တရက်လောက်တော့ခီးထွက်ကြမယ်အဲ့လိုတော့တိုင်ပင်ဖြစ်ကြတယ်ဒါပေမဲ့ခုချိန်ပြောမထွက်ကြသေးဘူးပေါ့နော်သူကတော့တော်တယ်တရုပ်ဆောင်လည်းကောင်းတယ်လူကလည်းဖြစ်ဖြစ်လက်လက်တော်တော်လက်လက်ကိုထက်တောင်းဖြစ်လက်သေးတယ်သူ့ကိုမလိုက်မမီဘူးသိလားအာခန်းကျန်သူ့ကိုပြောရဟဲ့တငယ်ချင်းနင်း तू ကကျမကြီးရမ်းကောင်းတဲ့ပုံစံမျိုးဖြစ်တော့လေ तू လည်းစိတ်တောက်နေရတယ်တဲ့ तू ပြောရပေါ့နော်အဲ့လိုတော့တငယ်ချင်းနေပြန်ဆုံတဲ့ခါကျလဲရှေ့ပြည့်နောက်ပြည့်နေပြောကြဆုံကြစကြတောက်ကြနေအဲ့လိုပဲပေါ့နော်ချိန်ကုန်သွားကြတာပေါ့ဒီပေါ့နော်ဟိုခေါင်းစကားတော့ channel ကလွှင့်မယ်ပေါ့နော်ဖက်လွှင့်လို့ရှိရင်လည်းအပေးကြပါချစ်တဲ့ပေးတဲ့ကြီးဒီခေါင်းကားလေးကလည်းဟိုကောင်းနေပေါ့နော်ဒိုက်တာကတော့ကိုကျော်စားရိုက်ထားတာပါဇက်ကောင်တွေကတော့ကလေးတွေအစ်စ်ကလေးလည်းပါတယ်ပေါ့နော်သူတို့ကလည်းအစ်စ်ကလေးတွေဆိုရင်သူတို့ခြားကားတွေမှာလည်းတရုပ်ဆောင်ကြည့်ကြရလို့ပြောတယ်ပြောတန်ကြားတယ်ပေါ့နော်အဲ့တော့ဘာလဲပြောဒီကားထွက်လာလို့ရှိရင်ပရိသတ်ကြီးအားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်